မင်္ဂလာပါရှင်စကိုင်းနက်အခုဒေသနယ်ကိုကျေးဇူးအားပေးနေကြတဲ့စကင်လေးစားပါတော့မိဘပြည်သူကြီးများရှင်ကျမတို့လူသားတွေကအနှုပညာကိုခန်းစားချက်မျိုးစုံကဏ္ဍမျိုးစုံနဲ့ဖွင့်ဆိုလေးရှိကြပါရဲ့ရှင်အခုဆိုရင်တော့ပရိသတ်တွေအားလုံးပဲစကင်နှစ်တက်ကြတဲ့အနှုပညာရှင်တို့ဦးဖြစ်တဲ့အမောင်းရဲ့ဒုတိယမြောက်တကူတော်စီးရီးဖြစ်တဲ့မြင်းပေးတဲ့အခြေ Audio CD ထွက်ရှိခဲ့ပြီးတော့အခုလက်ရှိမှာဆိုရင်တော့မိရမအဖွင့်တအုပ်လည်းဖြစ်ပါတယ်အခုအမောင်းရဲ့ဒုတိယမြောက်စီးရီး Audio CD မှာဆိုရင်တော့တေးတဲ့ချင်းစလက်ပုတ်ပါဝင်ပြီးတော့ဒီတေးတဲ့ချင်းတွေရဲ့ဂီတပုံစံမျိုးစားတွေကတော့ပေါ့ဂီတပုံစံနဲ့အာဘီဂီတပုံစံမျိုးစားဖြစ်ပါတယ်ရှင်ဒီဒီစီးရီးအေဗန်ကတော့2014ခုနှစ်ဩဂတ်လ27ရက်နေ့မှာစတင်ပြီးတော့မြန်မာတပီလုံးကိုထွက်လွှတ်ခန့်ချပြီးတော့မယ်လို့လည်းသိရပါတယ်ရှင်ဒါကြောင့်ဒီကနေ့မှာကျင်းပပြုလုပ်ရရှိရဲ့ဆန်လက်စင်မဲဆက်ပွဲခန်းနာကိုလည်းမြန်မာပြည
ဒီမင်းပေးတဲ့အချက်လို့ကောင်းဆိုမိထားတဲ့အမွန်ရဲ့ audio cd ထွက်တဲ့အကြောင်းရယ်ပြီးတော့ September လထဲမှာထွက်မဲ့ဒီခွေလေးရဲ့ dvd ရဲ့မိတ်ဆက်ပါအဲ့ရတဲ့အမွန်ဒီ channel channel ပေါ်လို့ပြုတ်တာပေါ့ဟာအမွန်နဲ့အတူ power and sensation တချင်လေးထဲမှာ jamie ပါမယ်ပြီးတော့ trigger ပါမယ်ပေါ့အဓိကသူတို့နှစ်ယောက်ပါဟာ pop ပါဒါပေမဲ့ r&b လေးလည်းပါမယ်ပြီးတော့ hip hop တစ်ပုတ်ပါတယ်ပြီးတော့ဘာပါမလဲ oh slow ballad လေးလေး piano ballad တချင်လေးပါမယ်ပြီးတော့ဒီထဲမှာcountry တချင်တစ်ပုတ်ပါပါသေးတယ်တချင်မျိုးစားတွေစဉ်းစားနေရအဓိကတော့ pop နဲ့ r&b ပါရှင့်တရေးစရာတွေကအများစုတချင်အများစုအမွန်ရေးထားပါတယ်ပြီးတော့အမွန်နဲ့အတူတချင်လေးဝင်ရေးထားပြီးတာကို Jamie ပြီး Cologne Trigger ပြီးကို Sambi ပြီးတော့ Daniel Hubbard ပေါ့အမွန်ရဲ့ဒီအမွန်ရဲ့ manager လည်းဖြစ်တယ်ပြီးတော့ Power Music ရဲ့အမွန်ရဲ့ producer လည်းဖြစ်တယ်ပေါ့နော်သူလည်းဝင်ရေးထားပြီးတယ်ပြီးတော့ Melody Bloom နဲ့ Craig Pool သူ American Teen ဆရာလည်းဝင်ရေးထားပြီးပါတယ်ပြောပြလို့များရှင်အစောတော့အမုံရဲ့မင်းပေးတဲ့အချစ် Evan နဲ့ပတ်သက်ပြီးတော့စံလင်းစင်းမိတ်ဆက်ပွဲအခမ်းအနားအစီအစဉ်ရပထမဦးစွာပြုဆောင်ကိုစရာကနေပြီးတော့မင်းပေးတဲ့အချစ် Evan မှာတီးတချင်းနှစ်ပုတ်ကို Director အဖြစ်ဆောင်ရွက်ပေးထားကြောင်းနဲ့အစောတော့အမုံတို့မူတည်တာစကားပြောကြားပေးခဲ့ပါရဲ့ရှင်ကျွန်တော်ကတော့အမုံနဲ့ကတငယ်ချင်းလို့လည်းဟုတ်ပါတယ်ခေါင်းမလို့လည်းဟုတ်ပါတယ်အဲ့တော့သူ့ကိုကျွန်တော်အရန်ခင်ပါတယ်ပြီးတော့သူ့ရဲ့ပညာလေးကိုကျွန်တော်အရန်လေးစားပါတယ်ကိုစရာမင်္ဂလာပါရှင်မင်္ဂလာပါပါဒီကနေ့ရဲ့အမုံရဲ့ပေါ့နော်ဆန္ဒစင်မိတ်ဆက်ပွဲခန္ဓာကိုတရားဖြစ်ခဲ့ပုံတိချင်ပါတယ်ရှင်အမုံနဲ့ကမောင်နှမတို့ဖြစ်နေတယ်လေခင်နဲ့ခင်တော့သူ့အခွေမှာကျွန်တော်ကဒါရိုက်တာအနေနဲ့နှစ်ပုတ်ရိုက်ပေးထားတယ်တရုတ်ဆောင်တွေကတပုတ်ဝင်တရုတ်ဆောင်ပေးထားတယ်အဲ့ဒီအတွက်ဒီပွဲလို့တယောက်ခဲ့ပြီကောင်းပါတယ်သူတချင်းရေးထားရတယ်ပါတယ်အဲ့ဒါမှသူရဲ့အချင်းတွေကောင်းတယ်နောက်သူကပတ်စုံတော်တယ်ဗျပြောရမယ်ဆိုသူဂီတာလည်းသီးတတ်တယ်သူပီယန်နိုလည်းသီးတတ်တယ်ဘေ့စ်လည်းသီးတတ်တယ်တရုတ်လည်းသီးတတ်တယ်သူတို့တော့သီးတတ်တယ်နောက်သူအတန်ဝင်လည်းသူအရန်ကောင်းတယ်အဲ့တော့သူကတကယ်ကောင်းတဲ့အဆိုတော်တယောက်ပါအဲ့တော့ဒီခွေလေးကလည်းသူတကယ်ကြိုးစားထားတဲ့အတွက်ဒီခွေလေးလည်းအောင်မြင်မယ်လို့ယုံကြည်ပါတယ်ပထမဆုံးကတော့ first lap အဲ first lap လည်းပြောတယ်နော်ပထမဆုံးပေါ့နော်အဲ့အပုတ်ရယ်ပြီးတော့အာဟိုငါတိရယ်ဆိုရချင်းနေပေါ့ဟုတ်အဲအဲ့ဒါငါတိရယ်ဆိုမှကျွန်တော်ဒါရိုက်တာရယ်ကျွန်တော်တရုတ်ဆောင်ရယ်ရိုက်ပြီးသားတယ်အဲ့ပထမဆုံးမှာတော့ကျွန်တော်ဒါရိုက်တာအနေနဲ့ပဲတရုတ်ဆောင်ကတော့အဆိုတော်ရယ်နောက်အဲ့ rapper ဆိုတော့ trigger ပေါ့နော် trigger ရယ်မုံရယ်တရုတ်ဆောင်မိသားတယ်ဟုတ်ပါအမုံရဲ့ဒီဒုတိယမြောက်တကူတော့ series event ဖြစ်တယ်မင်းပေးတဲ့အချစ်ဒီ audio cd ထွက်ရှိလာတဲ့ခါကြရင်ပေါ့နော်အခုအနေနဲ့အားပေးကြဖို့အတွက်ပရိသတ်ကြီးကိုလည်းဖိတ်ခေါ်စကားအနေနဲ့ပြောကြပေးပါအောင်ရှင့်သူတကယ်ကြိုးစားရပါတယ်ဒီခွေမှာနောက်ပေါ်က तू ဟာ तू ကိုတိုင်ရရခြင်းနဲ့အများကြီးပါပါတယ်သူကအတန်နဲ့အရန်ကောင်းတဲ့အဆိုတော်တယောက်ပါအဲ့တော့သူ့ကိုလည်းအားပေးကြပါလို့ပရိသတ်ကြီးကိုပြောချင်ပါတယ်ပါခရုဖေးကြပြီတော့ကျေးဇူးများတင်ပါတယ်ရှင်ကျွန်တော်ကကျေးဇူးတင်ပါတယ်အဲ့နောက်မှာတော့အစောတော်မုံနေနဲ့သူမရဲ့တေးရဲ့ဘန်ဖြစ်တဲ့အမေပေးတဲ့အချစ်တင်းစီနဲ့ပတ်သက်ပြီးတော့မိတ်ဆက်စကားပြောကြပေးခဲ့ပါတယ်ရှင်ဒါအပြင်အစောတော်မုံနေနဲ့တယောက်လာကြတဲ့ဆန်လက်စင်းမိဒီယာဓမ္မများအတွက်မိတ်ပေးတဲ့အချစ်အဲဘန်မှာပါဝင်တဲ့တိုက်တက်ဆောင်နဲ့အတူအင်္ဂလိပ်တင်းချင်းတစ်ပုဒ်ဖြစ်တဲ့ I just wanna be with you ဆိုတဲ့တင်းစီနဲ့ဖြောင်းဖြေးတင်ဆက်ပေးခဲ့ပါတယ်ရှင်အဖွဲအကြောင်းပြောမှာပေါ့နော်ဒါဆိုအဖွဲနဲ့အလုံးများနေတာဆိုတော့ဒီခွေကိုအမောအရန်ကြီးအမောအာယုံမဆိုင်နိုင်ခဲ့ဘူးဒါပေမဲ့အမောအချိန်မရကြတဲ့အနေနဲ့အတက်နိုင်ဆုံးပရိသတ်တွေနားထောင်လို့ဟို
ใจเมื่อเช้าปงจะมีลีดอยู่อ่ะมองยี่เท่าเท่านี้มองยุ้ยเท่าแค่เลยปีรอโอ้มิวสิกวิดีโอเรียอาซาบอนอ่ะมองยังไม่ยังไม่ยังเลยไอเชนลีจาร์มาอ่ะมองใช้แค่เราสู้รออ่ะประเดี๋ยวที่สามมีเอาไปมาอาปีบีบ้านเราคุยมาเราโมบีอาใส่ตัวบ้านแม่ที่คุยลีดอยู่เด็กเชนลีอยู่เลยอาปีบ้านหรือว่าจะมาเลยที่เราเชนลีที่เราเชนลีจาร์มาอ่ะมองที่เราทุกอย่างนั้นจุดนั้นเนี่ยจะจำมูลเราอ่ะมองอาจารย์อยากคุยด้วยอ่ะมองจีนอ่ะไปเลยไอ
ဝေဖန်မှာကြိုက်တယ်မကြိုက်ဘူးပေါ့နော်ပြီးလို့ရှိရင်အမွေရဲ့လူမှုကွန်ရက်ဟိုဝက်ဘ်ဆိုက်တွေဖြစ်တယ်ပေါ့နော်အမွေ website လည်းရှိပါတယ်လို့အမွန် music ဆိုလို့ရှိရင်ရှာလို့ရပါတယ်ပြီးတော့ Facebook မှာလည်းအမွန်ကိုအမွေလှူချမှုလေးလိုက်ပြီးတော့ကြည့်ပေးပါ like လုပ်ပေးပါလို့ Facebook က AHMOON အမွန်မှာအမွန် audio cd ရော promotion မလုပ်ဘူး audio cd ကဒီလ22ရက်နေ့ဆိုထွက်ပြီ August 22 music videokaraoke version ဘောနော်အဲ့အဲ့ခွေရ DVD ကတော့ September 22ထွက်ဖို့တော့အမွန်ဟိုပါပေါ့ season ထားပါတယ်အဲ့အတွက်28ရက်နေ့ကြလို့ရှိရင် September 29မှာအမွန်တကုံ center နဲ့တကုံ center 28ကြားထဲကလေဟို open area မှာအမွန်အနုပညာမောင်မိုင်းနဲ့တူဖြောပြေသွားပြီးတော့လက်မှတ်ထိုးဖို့အတွက်ရှိပါတယ်ဆိုအဲ့အဲ့ခါကျတော့ရှင်အားလုံးလာခဲ့ပေးပါလို့အမွန်ပြောချင်ပါတယ်အမွန်ဟို Tiger Girls ဘဝကလေးကနေပြီးတော့မှာပေါ့နော်ဟို Baby Tiger ဖြစ်ကနေပြီးတော့ Myanmar Girls ဖြစ် Myanmar Girls ဖွဲ့တဲ့ကနေမှာအခုတကူထွက်လာတဲ့အချိန်ထိပေါ့နော်ဒီဇိုင်းမမှန်အမွေရလှူချမှုလိုက်ပြီးတော့ကြည့်ပြီးတော့ Happy Birthday အားလုံးအမွေတည်ဆူမြိုက်တင်ပါတယ်လို့ပြီးတော့အမွေ Facebook မှာလည်း Birthday တွေအမွေတိုင်လာတော့စကားပြန်ပြောပါတယ်အဲ့အတွက်ဟို Birthday တွေကလည်းအချို့တွေအများကြီးမိထားတယ်ရှိရဲသူတို့တွေအရင်သိချင်ကြတယ်အမွေတင်တဲ့ post လေးတွေကိုလည်းသူတို့တွေတွေးကြတယ်အဲ့အတွက်အမွေအဲ့ Birthday တွေကိုဘာနဲ့မှမတူအမွေတည်ဆူတင်ပါတယ်လို့အခုထွက်လာတဲ့ Audio CD လေးကိုလည်းထွက်လာနေဆိုင်နေမှာ store ဆိုင်နေမှာမြင်မြန်ပြီးတော့မှအားပေးကြပါတချင်လေးနှောင်းပေးပါလို့အာ TV ထွက်လို့ရှိရင်လည်း trip that လာပြီးတော့မှဟို promotion ပွဲလာခဲ့ပါအမွေ Facebook မှာအမြဲတမ်းကြည့်နေပါလို့အဲ့မှာမွန်းသွားသမျှတွေရောလောသမျှအရာအားလုံးမွန်းတင်ထားပါတယ်လို့အားလုံး like လုပ်ပေးပါလို့ပြောချင်ပါတယ်ပြပါပြလူများရှင်အစတော်အမုံရဲ့မင်းပေးတဲ့ချင်းဆိုတဲ့ဒီ event မှာတေးဆရာများအဖြစ်ဆန်ပီ Jamie Crow Trigger အမုံ Daniel Hubbard Melody Blue နဲ့ Curry Boo ကနေပြီးတော့ရေးသားပေးထားတယ်လို့လည်းသိရပါရဲ့ရှင်ပြပါပြလူများရှင်အစတော်အမုံရဲ့မင်းပေးတဲ့ချင်းဆိုတဲ့ဒီ Audio CD ကိုတော့2014ခုနှစ် August 22ရက်နေ့မှာညမာတပြည်လုံးကိုထုတ်လွှင့်ဖြန့်ချိပေးသွားမယ်လို့လည်းသိရပါရယ်ဒါအပြင် DVD ကိုတော့2014ခုနှစ်စက်တင်ဘာလ29ရက်နေ့မှာထုတ်လွှင့်ဖြန့်ချိပေးသွားမယ်လို့လည်းသိရပါရယ် DVD ထွက်ရှိရခါမှာ promotion အနေနဲ့ရန်ကုန်မြို့တကုံးစနားထူးမှာပရိသတ်ဇီးနဲ့တင်းတင်းတွေ့ဆုံကအမှတ်တရလက်မဲ့ရေးထိုးပေးသွားမယ်လို့လည်းသိရပါရယ်ရှင်ချစ်ခင်လေးစားပါတော့မိဘပြည်သူညီကများရှင်ဒီကနေ့အစောတော်အမုံရဲ့မင်းပေးတဲ့အချစ် Series Event နဲ့ပတ်သက်ပြီးတော့ဆာလက်စင်မိတ်ဆက်ပွဲအခမ်းအနားစီစဉ်ရတဲ့စင်သူမရဲ့ဒီ Series Event ကိုတော့2014ခုနှစ် August 22ရက်နေ့မှာဆိုရင်တော့ Audio CD အနေနဲ့ထွက်ရှိပြီးတော့2014ခုနှစ်စက်တင်ဘာလ29ရက်နေ့မှာဆိုရင်တော့ DVD ကာအိုကေနဲ့ထွက်ရှိမယ်လို့လည်းသိရပါရဲ့ရှင်မိဘပြည်သူများရှင်အစောတော်အမုံရဲ့မင်းပေးတဲ့အချစ်ဆိုတဲ့ဒီ Series Event တစ်ခုလုံးမှာဆိုရင်တော့ကိုပိုင်တန်ဆင်တိတိကျကျများစွာပါဝင်တဲ့အတွက်ကြောင့်မို့မိဘပြည်သူများအနေနဲ့အကြိုက်တွေ့ဆင်မယ်လို့လည်းယုံကြည်ပါရရှင်။ဒါကြောင့်မို့ဒီ series event ထွက်ရှိရခါမှာလည်းအားပေးကြဖို့တော်လည်းဒီစင်းသက်တဆင်ပြပြပေးစင်ပါတယ်။ကျမတို့ရဲ့ဒီကနေ့ season လေးကိုကြည့်ရှုအားပေးခဲ့ကြတော်လည်းကျေးဇူးများတင်ရှိပါရရှင်။